ညာရှိစီဉာဏ်ရှိစီခေါင်းစဉ်ဖြင့်ဟောပြောမှာဖြစ်ပါတယ်ဆရာမဟောပြောခင်မှာဆရာရဲ့ကိုယ်ရေးအချင်းအားပတ်ကြားတင်ပြပေးပါရဲ့ကိုဆွေလာဦးကလေးလေးစားစားဖိတ်ကြားအပ်ပါတယ်ဗျာဒီကျွန်တော်သာချစ်သူများကိုဟောပြောမဲ့ဆရာကတော့ဆရာနေဝင်းမြင့်ပဲဖြစ်ပါတယ်ဆရာက2017ခုနှစ်နှစ်30လောက်တက်တောင်းနေခဲ့တဲ့ဒီလိုဆိုစာပေဟောပြောပွဲကိုစတင်ရောက်ရှိပြီးတော့ဟောပြောပေးတဲ့စာရေးဆရာလည်းဖြစ်ပါတယ်ဒီလိုဆိုစာပေချစ်သူများနဲ့မစိမ်းသောယဉ်ကျေးပြီးသားစာရေးဆရာတယောက်ဖြစ်ပါတယ်ဆရာရဲ့မြေဟာဘုခင်မောင်လေးဖြစ်ပါတယ်ဆရာရဲ့ကလောင်မြေများကတော့အောင်မောင်ဖွေးဖွေးနေဝင်းမြင့်စတဲ့ကလောင်မြေများနဲ့ရေးသားခဲ့သူဖြစ်ပါတယ်ဆရာကိုဥပရွှေဒေါ်သိန်းတို့မှာ1952ခုနှစ်မှာမင်းဘူးခရိုင်ကုန်းဆောင်ကြီးရွာမှာဖွားမြင်ခဲ့ပါတယ်1980ခုနှစ်မှာကစပြီးတော့မဂ္ဂဇင်းများဝတ္ထုတွေများဝတ္ထုရှင်များစတဲ့ရေးသားခဲ့သူဖြစ်ပါတယ်ဆရာကတော့ဝတ္ထုတွေဝတ္ထုရှင်ဘာသာပြန်တဘာဝပတ်ဝန်းကျင်ခရီးသွားဆောင်ပါစီးပွားရေးလူငယ်စာပေစတဲ့စာပေပေါင်းစုံများစွာကိုရေးသားနေသူလည်းဖြစ်ပါတယ်အမျိုးသားစာပေစု3ကြိမ်ရခဲ့စာရေးဆရာလည်းဖြစ်ပါတယ်ခင်ဗျာ1992ခုနှစ်မှာစမကျေဝတ္ထုတွေများနဲ့မြို့သားစာပေစု2009ခုနှစ်မှာအင်္ဂလိပ်16လုံးနဲ့မြို့သားစာပေစု2017ခုနှစ်မှာရေကန်သာကြာတိုင်းအေးစုပွဲဘာသာပြန်စာအုပ်နဲ့မြို့သားစာပေစု3ကြိမ်တိုင်ရခဲ့သူလည်းဖြစ်ပါတယ်စာပေအကိစ္စများနဲ့အမေရိကန်စင်ကာပူပြင်သစ်မလေးရှားထိုင်းနိုင်ငံများကိုလည်းတွားရောက်ခဲ့သူဖြစ်ပါတယ်ဆရာရဲ့ဝတ္ထုများကိုဂျပန်ဂျာမန်ဟိန္ဒီအင်္ဂလိပ်ဘာသာများကိုလည်းပြန်ဆိုခြင်းခံခဲ့ရသူဖြစ်ပါတယ်ဆရာဇာတ်ရေးပြီးတော့ပိဋကနာနှစ်ချိုင်အားရကျင့်ခဲ့တဲ့ရုပ်ရှင်ကားကြီးများကတော့ဂျိုဒန်ရုပ်ရှင်စကားကြီးစောကကနေပြီးရုပ်ရှင်စကားကြီးများနဲ့ပန်းကြဝတ်လို့ရုပ်ရှင်စကားများကိုစိုက်ရေးရေးသားပြီးတော့ရေးသားခဲ့တာဖြစ်ပါတယ်ဆရာရဲ့ထင်ရှားတဲ့စာအုပ်များကတော့ပလင်ငိမ့်ကလေးငိမ့်စင်ငိမ့်ကမိုင်းကျတဲ့စာပေဆောင်ပါများချင်းလေးလေးစာဂရိပါစိခေတ္တဆောင်ပါများအုပ်ဖွဲ့ပြန်ဂျိုးကြတဲ့များကုံရာဒီအစင်းများနဲ့မန္တခံနဲ့ဖတ်စာပါလာစတဲ့စာအုပ်များဟာထင်ရှားတဲ့ဆရာစာအုပ်များပဲဖြစ်ပါတယ်ယခုခါမန္တလေးမြို့မှာဇနီးဖြစ်သူခေခင်ထူးတမီးဘုရားနေဝင်းမြင့်နေတဲ့သူနေထိုင်ရရှိပါတယ်ဒီနေ့ဒီလိုမျိုးစာချစ်သူများကိုဆရာဟောပြောတဲ့ခေါင်းစဉ်ကတော့ပညာကြီးစီခေါင်းစဉ်ဖြစ်ပါတယ်ဆရာဟောပြောပေးပါရန်ပန်ကြားရပါတယ်ခင်ဗျာအခုမှဟိန်းဝေရလှည့်ကြပါတယ်ရေစကြိုကဖိတ်တဲ့စာရေးဆရာ3ယောက်ပြန်ကြည့်လိုက်တော့ဆရာကြီးဒေါက်တာထွန်းလွင်ပညာကတော့ကြီးပါရဲ့တခြားကြည့်တော့မှလေးဖီအားနဲ့ရဝန်းနဲ့တူးနေအော်ဘီဂျီကတော့ကာတွန်းရုပ်ကငကိုရဲပေါက်နေသူကသက်မုံမြင့်နဲ့ထက်ဆက်ပြောသက်မုံမြင့်ကဘာမှသိတာမဟုတ်ဘူးသူ့ဘက်ကဒါသူကပြောနေတာကောင်မလေးကဂတ်တဲတိုင်ထားတာသူမသိဘူးပြောချင်တာပြောကျွန်တော်ညီတော်မောင်ကျင်းသွားလိုက်တာဘယ်သူကျင်းနေမှလည်းမသိဘူးစေတနာပါတယ်သူပြောသွားတာစေတနာပါတယ်အမတ်တမဲ့ကြည့်ရင်နိုင်ငံရေးလို့ထင်ရပါတယ်တေချာကြည့်မှနိုင်ငံရေးဖြစ်နေတာတွေ့တယ်ကျွန်တော်စာရေးဆရာတွေကိုသက်ဆိုင်ရာတာဝန်ရှိတဲ့လူတွေကအခုခေတ်မဟုတ်ပါဘူးပြီးခဲ့တဲ့ခေတ်ကလည်းအခုခေတ်ပါပဲသူတို့ပါပဲဟမ်
သူတို့ကဘာပြောလဲဆိုတော့နိုင်ငံတော်ကိုထိခိုက်မဲ့စကားမျိုးလူကြီးတွေကိုထိခိုက်မဲ့စကားမျိုးဆရာတို့မပြောစေချင်ပါဘူးကျွန်တော်တို့ကငကိုကခေါင်းလေးမရှိဘူးသူတို့ပြောမှဟုတ်သားပါလားတရိယဟိုတော့ကမောင်းဆရာကသူ့ဟာသူမောင်းတီးနေတာအကောင်းအလှမှလှမ်းခေါ်တယ်မောင်းဆရာအဲ့သချင်းလေးပြီးရင်ပေါ်တက်ခဲ့ထမင်းစားအောင်မောင်းဆရာလက်ခက်ကလေးနှလုံးချပြီးသူ့ဟာသူတက်စားပြဿနာမရှိဘူးဒါပေမဲ့မောင်းဆရာကအနားဝိုင်းကြည့်တဲ့ခလေးတွေမှားသွားတယ်မင်းတို့မောင်းအောက်ကဖျောင်းချက်တွေမခွာနဲ့တော့ဟဲ့ကောင်းတယ်မောင်းအောက်မှာဖျောင်းချက်ရှိတာငကိုကခလေးတွေကသိတာမဟုတ်ဘူးသူပြောလို့သိတာအခုလည်းမောဝတ္တဥက္ကဋ္ဌဟိုတုန်းကအခုဥက္ကဋ္ဌကြီးတော့မပါပါဘူးနော်သူကမောင်းအောက်ကဖျောင်းချက်တွေရှိတယ်ပြောနေတော့မှကျွန်တော်တို့ကသတိရတော့မှပြောရပြောတဲ့အခါမှာလဲတိုင်းပြည်နဲ့လူမျိုးကိုချစ်တဲ့စာရေးဆရာတွေတိုင်းပြည်မှာကမောက်ကမဖြစ်ရင်ပြောတာပေါ့ကမောက်ကမလည်းအများကြီးဆိုတော့အများကြီးပြောရတာပေါ့ဗျာနော်ပြောစရာလည်းများပါနော်ထားပါတော့တိုင်းပြည်လည်းဘာနဲ့တူနေလဲဆိုလက်ဆက်နဲ့ပြောရစေအောင်ဟိုတော့ကိုဝန်ဆောင်မိခင်က10 လကျော်နေပြီယောက်ျားလုပ်တဲ့လူကမိန်းမကဘိုက်နာလို့အော်တော့ဘာလို့မှမသိဘူးသဦးလေးမွေးမှာအော်ဝန်ဆဲဆရာမသွားခေါ်လေးရှင်ဘာလို့နေကျုပ်တလောက်အော်နေရှင်မသိဘူးလားအဲ့ကြတော့မဟုတ်သားပဲဝန်ဆဲဆရာမပြောဝန်ဆဲဆရာမကပြက်ကလေးလှန်ကြည့်ဟုတ်သားပဲမင်းမိန်းမက10 လကျော်နေပြီဘိုက်နာပြီပေါ့ကန်စေးပုံယူရှေ့ကသွားဆရာမရှေ့ကပြုတ်ပြေးလင်လောက်တဲ့လူကစေးပုံလေးနဲ့နောက်ကလိုက်အိမ်ပေါ်လဲရောက်တော့ဂျင်းဆိုတကားပိတ်နေရှင်မတက်ရဘူးလေအော်ကျွန်တော်မတက်ရဘူးလားရှင်လည်းမဆိုင်ဘူးအပြင်မှာနေအဲ့မှာတစ်သက်လုံးကဖះမရှိခိုးတဲ့လင်ကအသားဖြူလေးမွေးပါစေချောလေးမွေးပါစေခြေစံလက်ဆံလေးတွေကလည်းပြည့်စုံပါစေပေါ့မိဘဆိုဆုတောင်းဖះရှိခိုးဒါမဲ့10 မိနစ်လောက်ကြာတဲ့အထိခလေးအတန်မကြားသေးတော့စိတ်ပူအဲ့မှာတကားပွင့်လာဆရာမထွက်လာဒီမှာဝဲဥလက်တစ်ချောင်းတော့မရှိဘူးလားရှင်ဝဲဥလက်ခလေးမွေးတာဝဲဥလက်လိုလားရှင်မရှိနဲ့အချိန်မရှိဘူးကိုယ်မှလည်းမရှိတော့သူများအရင်ငှားပေးလိုက်အော်လက်ဆက်တော့ငါအမေငါမွေးတော့ဝဲဥလက်ပါတာ哦10 မိနစ်လောက်ကြာတော့အတန်မကြောက်တကားပြန်ပွင့်ဆရာမထွက်လာတယ်မရဘူးရှင်ပလာယာတစ်ချောင်းမှရှာပေးပလာယာကိုယ်ပဲအိမ်သွားငါ10 မိနစ်လောက်ကြာတယ်အတန်မကြောက်ဆရာမပြန်ထွက်လာဘလို့မှမရဘူးရှင်စုနဲ့တူတာရှာပေးပါတော့အဲ့ကြမှာဆရာမထမိန်လှမ်းဆွဲကျွန်တော်မိမဘလို့ဖြစ်နေလို့ခမညာရှင်မိမမကန်ရသေးဘူးရှင်ကျမစေးပုံဖွင့်မရသေးလို့တိုင်းပြည်တဲ့လူထုကိစ္စမကန်ရသေးဘူးလွတ်တော်တဲ့စေးပုံဖွင့်မရဘူးတဲ့ထိဒါဖြင့်တိုင်းပြည်ကဘယ်နဲ့ဖြစ်နေတော့တိုင်းပြည်ကရေမှွာပေါက်နေပြီနော်ကိုတော်တို့ကြည့်တဲ့လောက်ကြအောင်အခုလွတ်တော်တန်တဝက်ကျိုးပါပြီဘာလို့သလဲပြန်ကြည့်လိုက်တော့ပရောဖက်ဆာဒေါက်တာစိတ်ဖွားလိုက်ရှာမတွေ့သေးဘူးအခုနောက်တော့ဘက်ကဘာလို့သလဲကြည့်ပြန်တော့သမရလူသမရကလည်းလူလိုက်ကြတာသမရအထွက်တိုးတောင်ဖြစ်နေတိုင်းပြည်အတွက်လှည့်မကြည့်ရသေးဘူးနော်ထားတော့သို့တော်လည်းပဲကျွန်တော်တို့တိုင်းသူပြည်သားတွေကတော့ကိုယ်ဇာတိကိုချစ်တဲ့စိတ်ကိုပဝတ္တိကိုချစ်တဲ့စိတ်ပေါ့ဇာတိကတော့မွေးတဲ့အရာပေါ့ဥတ္တင်လွယ်နဝဇာတိကဖြုံဘူးပဝတ္တိကမန္တလေးပေါ့အလုတ်သွားလို့တော့ဖားကံပေါ့ပฏิယူပဒေသာဝါသောစလျှောက်ပတ်တဲ့အရက်မှနေရတာမင်္ဂလာရှိတယ်သို့တော်ပဲမှာပဲနေကိုယ်ဇာတိကိုချစ်တဲ့စိတ်ကတိုင်းပြည်နဲ့လူမျိုးကိုချစ်တဲ့စိတ်ကိုမွေးဖွားပေးတယ်ကျွန်တော်တို့မန္တလေးက
နန်းတော်ရှိရသချင်းတစ်ပုဒ်ရှိမန္တလေးကျွန်တော်တို့ရွှေမန္တလေးချမ်းအေးပူအိုက်အောက်သူတွေလိုက်ခေရမယ်မောင်တင်မစိုးမန္တလေးကျွန်တော်တို့ရွှေမန္တလေးချမ်းအေးပူအိုက်အောက်သူတွေလိုက်ခေရမယ်မောင်တင်မစိုးရန်ကုန်မှလေးမပြတ်နေပါနဲ့နတ်ပြည်ကြီးပဲဆိုကြပါစို့ရန်ကုန်မှာမပြတ်နေပါနဲ့ခမည်းနတ်ပြည်ကြီးပဲဆိုကြပါစို့သူ့ဘိမဲကိုမြို့ကိုတော့လွမ်းသေးတဲ့ယူယူပဲပြိုရန်ကုန်ကနတ်ပြည်နန်းကြီးနဲ့တူချင်းနဲ့တူမှာပေါ့ဗျာဖုံထူတဲ့ချင်းကြိုက်တဲ့အမတန်အိုက်ဆက်ပူလောင်တဲ့ကိုဇာတိမန္တလေးပဲကျွတ်တို့ကတော့လွန်းတယ်နန်းတော်ရှိသချင်းလေးစဉ်းစားတော့ဟုတ်တာပေါ့ကိုဇာတိကိုချစ်ချင်းလေးအထက်တန်းကြတဲ့စိတ်ဖြစ်တယ်ဟောဒီရေစကြိုကျွန်တော်အမြဲတမ်းဖြတ်ပါတယ်ကျွန်တော်ဇနီးကရေစကြိုသူလို့ပြောနိုင်ပါတယ်ဟောဒီနာကဖြုံမှုတို့ကြောက်ဖူးတို့မိဖုရားတို့မိလောင်ကျွန်းတို့သူတို့ဆွေတွေမျိုးတွေရှိရအရက်ကျွန်တော်ရောက်ရပါတယ်နှစ်စဉ်လဲအကိုကြီးဦးတင်အောင်ကိုခေါ်ပြီးတော့ကျွန်တော်ဇနီးရဲ့မိဆိုင်ဖဆိုင်နတ်ကိုကြီးကျော်နတ်ပွဲသွားတယ်ကျွန်တော်ဘက်ကကြည့်တော့မရဆိုင်နတ်ပေါ့မရဘက်ကဆိုင်တဲ့နတ်မသွားလို့မရဘူးနန်းနဲ့သွားတဲ့ဆိုဦးတင်ကကိုကြီးကျော်ကပဲသူပြောထားသလိုလိုပဲဘိုးနေတောက်ရတယ်နော်ဟာတောက်ယုံပေါ့ကိုကြီးကျော်ကြက်တိုင်နန်းစသွားဦးတင်အောင်ဟောက်ထက်ပါတယ်ဟောက်တောင်းမှာနန်းထဲမှာနေနိုင်ရကြီးသုံးပါတဲ့ကြက်ဖောင်းလေးကိုကြီးကျော်ကြက်ကကြက်ဖောင်းကိုနေရတယ်ကြက်ဖောင်းဆိုကြက်ဖောင်းဖောင်းကြီးပြောတာမဟုတ်ဘူးဖောင်းဆိုတာအဖြူနဲ့အပြာနဲ့ဆက်တာဗျာခေါ်တာကိုကြီးကျော်ကြက်သူကမြင်မှုတဲ့အတိုင်းပြောနေနန်းထဲမှာနေနိုင်ရကြီးသုံးပါတဲ့ကြက်ဖောင်းလေးမလက်ကိုရင်နွေးညရီအိနဲ့ကိုကြီးကျော်ငယ်ကမွေးတဲ့ကြက်ဖောင်းလေးတောင်းမစရာငွေများရဲ့နဲ့လမ်းစရာငွေမရှာပါဘူးကြကြအတိုင်းပဲပြင်မြင်ဆိုင်ကြောရှင်သံကောင်ကိုနေမှာပါလို့အလိုရှင်အလိုတော်သံကောင်ကိုနေမှာပါလို့အယကလေးကိုတဲ့အာမနာအိမ်ကြီးချင်းကိုတဲ့အာမနာမတော်ရရေးသည်လာဆောင်နေကိုကျောင်းတကားတဲ့ကိုကျောင်းတကားဆိုတာအတန်အရပေါ့စာသားကတော့ကိုကျောင်းတကားပေါ့မတော်ရရင်သီလစောင့်တာပဲနှစ်ယောက်ပဲရှိတယ်တယောက်ကကိုကြီးကျော်တယောက်ကအော်ပီကျဲမတော်ရတဲ့နေ့သီလစောင့်လိုက်တာကျွန်တော်တို့ဒီကိုဖြတ်ရတယ်ဒီကိုဖြတ်တဲ့ကထတော်တွေနဲ့လှကျင်တိုင်းလှတယ်ဈေးစကြိုယဟန်ပညာရှိလူပညာရှိများပိုးများတဲ့ဈေးစကြိုကျွန်တော်တို့ဆရာတွေကျမ်းလို့စွန့်လို့ရဲ့ရေစကြိုမြက်ကောင်းရေကြီးပေါ်တဲ့ရေစကြိုအမျိုးဘာသာသာသနာကိုစိန်စီတဲ့ပန်းတောင်းတဲ့ရွက်အမြဲတမ်းအမျိုးဘာသာသာသနာအတွက်ထုံးပအောင်ကြိုးစားအားထုတ်ကြိုးကုန်နေတဲ့မျိုးဒီမျိုးကိုကျွန်တော်တို့လာပြီးဟောခွင့်ရတော့ရဝင်းသာရကျွန်တော်တို့ကလည်းဒီတိုင်းပါပဲအညာမှာကြီးရတဲ့အညာသားတောသားတွေပါပဲဒီလိုပဲနေရပါတယ်တောလိုပါပဲနေရတယ်ကျွန်တော်တို့ဖြစ်တော့ကဗာမီဒီယာမှဖုံဖုံဖြိုးဖြိုးမရှိပါဘူးပညာကိုလည်းမတောက်တစ်ခေါက်သင်ခဲ့ရွာအရှိဘက်သွားတော့ပုပ်ပါတောင်မကြီးပြလေးမြင်ရတယ်ရန်နန်းချောင်းမြို့ကိုကြော်ပြီးတော့ရွာနောက်ဘက်သွားတော့မုံချောင်းနေလုံးနေညနေဆောင်တော့အမိကျောင်းကိုသွားရတယ်ကောင်းကင်ကြီးဟာကြောက်တင်ဘုံပေါ့ကျေဝါလုံးတွေရေးရတယ်အမေကစာမတက်ဘူး
စာမတက်ပေမဲ့ညဆိုရင်ကိုပြမထွက်အမေကကျယ်ရီနဲ့စာသင်ပေးတယ်အမေတက္ကသိုလ်အမေ University အကျဉ်တက်ရတာအဲ့ဒီပုပ္ပတောင်မာကြီးပေါ့သားရဲ့အမေကယန္နာ၃ပါးနဲ့စိကပ်ပါရဲ့ဗုဒ္ဓံတရဏံကိသာမိဓမ္မံတရဏံကိသာမိသံဃံတရဏံကိသာမိဘုရားရှင်ကိုလည်းကိုယ်ကိုယ်စိကပ်ရဟု၍ယူသေးစွာစိကပ်ပါ၏ဘုရားလို့ဘုရားရှင်ကိုလည်းပဲစိကပ်ပါရဲ့ပုပ္ပတွေ့တော့လေကျွန်တော်တို့လက်ဆွဲညံ့နေကြတော့အမေကပခုံးပေါ်သဘက်ကလေးတင်သဘက်ကလေးတင်တော့ကျွန်တော်မြန်မာကရှိတယ်ဟုတ်လို့သဘက်ကိုကန့်လန့်တင်တော့နာရေးအိမ်သွားမှတင်တဲ့ရှိလို့ဒီတိုင်းသွားတော့မှသာရေးကိစ္စဘာသာရေးကိစ္စအထွတ်အမြတ်ကိစ္စကြတော့ရှေ့နဲ့နောက်တင်တဲ့ကျွန်တော်လူမျိုးကလည်းစနစ်ကြီးလိုက်တာသဘက်တောင်တင်နေတိုင်းတင်လို့ရတာမဟုတ်ဘူးပုပ္ပကိုကြည့်တာပေါ့မဘဲမောင်တင်တဲ့နတ်မောင်နှမစန္နာဟောဒီတောင်ကြီးပေါ့အမိတ်ချိုင်းကြားကလှမ်းကြည့်အမေကတော့လိုက်ကတော့ဖြင်းကြီးဖြင်းကလေးရွှေဖြင်းဦးနဲ့အချင်းဆွေးလို့မင်းမွေးတဲ့သားကလေးနှစ်ပါးကလည်းဒီမှာပဲမွေးတဲ့သားရဲ့အမေပြောတဲ့သမိုင်းကအဲ့ဒါလောက်မုံချောင်းကိုပြတယ်အမေပြတဲ့ပထဝီကအဲ့ဒါလောက်နဲ့ကျွန်တော်တို့ကြီးရတာတော်သားတွေကိုကြီးကျော်ဆိုလို့သတိရကျွန်တော်တို့ရွာမှာဒေါ်စင်ရင်နဲ့တက်က80ကျော်စရုံးလေးကတမာသီးလေးလောက်ကလေးရှိဒေါ်စင်ရင်ကကိုကြီးကျော်နတ်ဝင်မယ်ဘာညာဆိုရင်အမေတို့ကတိုက်ကြိတ်ကြီးနဲ့ပတ်စံအိတ်ထဲပတ်စံလက်ကနှိုက်ထားတိုက်ကြိတ်ကြီးဖြုတ်အမေအိတ်ထဲမှာပတ်စံ2ကြက်လောက်ရှိရင်ဒါကျွန်တော်တို့အိမ်မှာ2ကြက်ရှိတာပဲအမေချွေးကန်ထဲမှာတပြားမှမရှိရင်ကျွန်တော်တို့အိမ်မှာတပြားမှမရှိဘူးအမေချွေးကန်အိတ်ကကံဘောဇဗံမယ်ကျွန်တော်တို့ကမောင်းလက်ဆောင်လေးတစ်ခွက်အမေတောက်ပြရစီဆိုရင်အမလီတမတ်တောင်လားဆိုကောက်ဆိုခောက်ပေမဲ့နတ်ကြတော့2ကြက်ထုတ်တာကျွန်တော်တို့အဲ့လိုကြီးရတာကျွန်တော်ငယ်ငယ်ကကြောက်တာ2ယောက်ရှိတယောက်ကနတ်တယောက်ကပလိတ်ဟိုတော့ကျွန်တော်ငယ်တော့ပလိတ်ခေါ်တာအခုမှနောက်ပိုင်းရဲခေါ်တာပါငယ်တော့ပလိတ်ကြောက်တယ်ဆိုတော့အခုရဲတွေကိုမကြောက်တော့ဘူးဆိုသဘောလားကွာဆိုမဟုတ်ပါဘူးအခုကြောက်ပါတယ်ကြောက်တော့မှာပဲကြောက်တော့မှာပဲနော်ထားပါတော့ပုပ္ပတောင်ကြီးကြည့်လိုက်နောက်ကိုကြည့်လိုက်အတန်ချက်ဆက်ကများဖွင့်တန်ကြရင်ကောက်လှဲ့တဲ့ဆက်ကြီး2မိုင်3မိုင်လောက်ဝေးတယ်နေပူတဲ့ဖတ်နှက်မပါဘူးစူးလေစူးရစူးလို့ပြေးရတာစပိန်ကိုဒုတ်တက်ပြီးပြေးတာအသက်ကြီးတော့မှစဉ်းစားမိတယ်ငယ်တုန်းကတော့စပိန်ကိုရပြေးတယ်ထင်တာအမှန်ကိုပြေးခဲ့ရတာပါလားအတန်ချက်ဆက်တန်ကြားတော့နားထောင်ရတာအတန်ချက်ဆက်ကဖွင့်သမျှအတန်ချက်ဆက်ဆရာကလည်းခွန်ကြီးနှလုံးကင်ပြီးတော့မဖွင့်ရသေးဘူးမကြီးပင်ပေါ်တက်သွားအောက်ကမော့ကြည့်သူကဘောင်းမိပါတာမဟုတ်ဘူးတက်သွားတာမကြီးပင်မော့ကြည့်တော့အုတ်ရှိပင်ဖြစ်ဒါပေမဲ့အဲ့ဒီဟွန်းကအတန်ကြားရလိမ့်မယ်ကျွန်တော်တို့ကသိတာပေါ့အတန်ကြားရတော့မယ်သချင်းတွေကြားရတော့မယ်ကျွန်တော်တို့မီဒီယာကဒါပဲဘာမှမရှိဘူးအဲ့ဒါလေးပဲဘဘဲမောင်တင်တယ်နတ်မောင်နှမရဲ့ပြောစမ်းမြောင်တယ်နတ်နန်းကြီးတွေရှိရာဌာနဝဲပောက်ကံပြေကိုပန်းတော်စတဲ့ကိုပြတ်တာနဲ့မေဝနာတို့ပြောစမ်းရဝဲချစ်ကျူးသွေနောင်ရွှေဖြင်းဖြင်းနောင်ဖွာရာဒေသကိုယ်ပုပ္ပကိုညွန့်ညွန့်ကိုကြည့်ရင်အခုလက်ထိလွန်းတယ်ဘသူလွန်မှမသိလွန်းရပွဲကလာကတော့လေပွဲက9နှစ်နေလို့မသေးကြဘူး10နှစ်နေလို့မသေးကြဘူးပထမဆုံးပွဲဥထွက်တော့နတ်မိမထွက်တာပေါ့နတ်ကတော်ကထွက်တယ်ဆိုအမေခါဆွဲပြီးလိုက်ရလူအုပ်တွေခေါင်းတွေကြားတွေကမြင်ရသလောက်နတ်ကတော်ကြည့်တော့နတ်ကတော်ကကတော်ဝယ်ကြီးပင့်ကနဲ့ခေါင်းပေါ်ပင့်ပြီးကတော့ကြားတိုင်တယ်မျက်နှာရှေ့ထားပြီးကတဲ့အခါကျတော့ရွာတော်ရှင်နေတော်ရှင်တိုင်တဲ့ရင်ပတ်အောက်လောက်ထားပြီးကတဲ့အခါပွဲကြီးကိုတိုင်တယ်ကျွန်တော်တို့လူမျိုးကသာသနာဆိုတဲ့ပါဠိကအဆုံးအမလို့ပြောတယ်အဆုံးအမနဲ့ကြီးတဲ့လူမျိုးတန်ဃာတော်ရှင်သူများကလည်းကျောင်းကိုသွားတော့ဆုံးမတယ်ရမိရဖလူကြီးများကလည်းဒွေကြီးမိကြီးများကလည်းတွေ့တဲ့အခါအမြင်မတော်ဆုံးမ
ကျွန်တော်တို့ရဲ့ lifestyle ဘဝနေနည်းကမိသားစုထမင်းဝိုင်းမှာသမီးကအစင်မပြေရင်သားကအစင်မပြေရင်ထမင်းဝိုင်းမှာ၄ယောက်အတူရှင်စားသမီးဒီလိုတဲ့အမေကြားတဲ့ဟဲ့သားဒီလိုတဲ့အမေအဖေကြားတဲ့ဟဲ့လို့ထမင်းဝိုင်းမှာဆုံးမတယ်လူမျိုးဒီခေတ်မှာတော့ထမင်းအိုးတွေကအဖေတယောက်လှုပ်စာနဲ့မလောက်တော့၄ယောက်စလုံးထွက်ရှာမှအတော်လောက်ကြကိုဘဝကိုထိန်းကျောင်းရတဲ့အခြေအနေတွေဖြစ်ကုန်ကြပြီသမီးလေးကလည်းသူ့ကိုသူထိန်းသိမ်းပြီးတော့သားလေးကလည်းသူ့ကိုသူထိန်းသိမ်းပြီးတော့၄ယောက်လုံးမှထမင်းဝတဲ့ခေတ်၄ယောက်လုံးမှထမင်းဝတဲ့ဘဝနေနည်းတွေဖြစ်လာတော့ကျွန်တော်တို့အနိကမဆုံးမနိုင်တော့ဘူးဒါကြောင့်ကျွန်တော်တို့ကြီးရတဲ့ဘဝနဲ့ဒီကနေ့ခေတ်ကလေးတွေရဲ့ဘဝမတူဘူးလို့ကျွန်တော်တို့ပြောမတူတော့ဘူးကတော်ဝိနဲ့ကတဲ့အခါကျွန်တော်တို့ကကြည့်ရတာပေါ့နတ်ကတော်ကဒုတိယညမှာကြတော့အပြူတော်ကအရင်ကပထမညမှာနတ်ကတော်ကအရင်ကအကျန်းကတယ်ပေါ့နတ်ကတော်ကမနောလင်မကြီးတဲ့ထမင်းထက်ငါးကျော်ဒီတဲ့ပန်းနေထက်သူ့နတ်နဲ့သူပေါ့ညာတော်အဖြစ်ဇာစပင်မှာတော့မငွေတောင်နဲ့ကိုကြီးကျော်ပေါ့ထမင်းမနောအုံးငပြောနဲ့သဘောဖြူစင်ထမင်းမနောအုံးငပြောနဲ့သဘောဖြူစင်အုံးနဲ့ငပြောကမပါလို့မရဘူးဗမာကလေးဖြူလို့ဇော်ဝင်းထွတ်တောင်တော့ဝက်ထိုးပြီးမှဆိုလို့ရတာ hip hop တောင်မှ rock တောင်မှပြန်စဉ်းစားကြည့်ကျွန်တော်လူမျိုးကအမတန်ညံကြီးတယ်တော့ဝဲကငပြောသီးနဲ့အုံးသီးပဲဘယ်သူကစလှုပ်သွားလဲမသိဘူးပြန်စဉ်းစားကြည့်တော့ तू က12ရာသီလုံးရတဲ့အသီးတွေဖြစ်တယ်ဖရဲသီးနဲ့နတ်တင်ရမယ်ကွာဆိုဖရဲသီးသီးချင်းစောင့်နေရအောင်ငပြောသီးနဲ့အုံးသီးကဘယ်ချင်းခုရှိတော့โอเคထမင်းမနောအုံးငပြောနဲ့သဘောဖြူစင်ကျွန်ုပ်ရဲ့ဒီစီရင်ထွန်ကမဘာလာဟုတနာရဲ့ခံနန်းဆောင်တဲ့သခင်မြို့ရွာကိုပိုင်အုပ်ဆိုးပါတဲ့မြတ်မျိုးရှင်မြို့ရွာကိုပိုင်အုပ်ဆိုးပါတဲ့မြတ်မျိုးရှင်ဆိုတော့ကျွန်တော်ထင်တယ်နတ်တယ်မကောက်ဘူးဗျမြို့နယ်အုပ်ချုပ်ရေးမှုကြီးလည်းပါတော့မြို့ရွာကိုပိုင်အုပ်ဆိုးပါတဲ့မြတ်မျိုးရှင်မြို့ရွာကိုပိုင်အုပ်ဆိုးပါတဲ့မြတ်မျိုးညီလာခွင်နန်းတောင်ကြီးရှင်ဥသုံးတဲ့တင်မဲလေးဖြင်ကြောနန်းရဲ့ကုန်းစင်ကကြည်ရရှိကျွန်းမျိုးတို့ဖယားတို့မပါအတူလေးရဲ့ရှင်ကပြိုင်ပေါ့ကျွန်တော်တို့ကြည်ရတာနော်ပြန်စဉ်းစားကြည့်ဒီထဲမှာ50ရန်60ရန်ကျွန်တော်နောင်တော်များညီတော်များအားလုံးမှတ်မိလိမ့်မယ်ဘာမှမရှိဘူးအခုကလေးတွေလို့ electronic ပိုက်ပြီးမွေးတဲ့ခေတ်မဟုတ်တော့ reverse mentoring နဲ့ကျွန်တော်တို့ကကလေးတွေစီကပြန်သင်ရတဲ့ခေတ်ကိုရောက်လာပြီခေတ်က electronic ပစ္စည်းတွေကျွန်တော်တို့နားမလဲတော့ကျွန်တော်ဆိုအိမ်မှာ၄တန်းကျောင်းသူသမီးသူ့စီကသင်နေရဓာတ်ပြားလေးကိုဟောသလိုကန်ရတဲ့ဒါ CD လို့ခေါ်တယ်အဲ့ဒီ CD ကို player တွေကအကျက်ကိုဟောတာလေးနှိပ်လိုက်လို့ရှိရင်ထွက်လာလိမ့်မယ်အသာလေးထည့်လိုက်ပြီးရင်အကျက်ကိုပြန်နှိပ် close ကိုနှိပ်လိုက်ရင်ဖတ်ဆိုပြန်ဝင်သွားလိမ့်မယ်လိုက်ကြည့်နေရတယ်အဲ့ဒီမှာ play ကိုနှိပ်လိုက်ရင်စပြီးပေါ်လာလိမ့်မယ်နိုင်ငံရေးဥတီချက်၄ရပပကြော်ပလိုက်တယ်စပေါ်လာရင်ခလေးဆိုတော့တန်ဖိုးနားမလဲဘူးခလေးကတန်ဖိုးနားမလဲလို့အေးကနားလေလားဆိုကျွန်တော်လည်းနားမလဲဘူးသူက၃မျိုးကြော်ရတယ်နိုင်ငံရေးဥတီချက်၄ရပ်ကိုကြော်လိုက်တဲ့သူနာပြုဆရာမပေါ်ရင်ကြော်လိုက်တဲ့ရုပ်ကစိုးပေါ်ရင်ကြော်လိုက်တဲ့ဟုတ်သားပဲအဲ့ဒီတော့မှအစင်ပြေသွားတယ်The older you are, the less you know that. အင်္ဂလိပ်လိုပြောတာခွန်းတော့ပါ The older you are, the less you know. မင်းကြီးလာပြီလားကြီးလာရင်မင်းသိလာတယ်နေလာပြီ
ဟုတ်တာပေါ့ကက်ကကွာသွားပြီ electronic ကိုပိုက်ပွေလာတဲ့ကလေးတွေအဲ့ထဲက handset ကိုထုတ်ပြီးလက်မလေးနဲ့နှိုက်တော့လက်မမျိုးဆက်တဲ့ thumb generation နဲ့ဖြစ်ကုန်ကြပြီကျွန်တော်တို့ကအဲ့လိုပဲဟုတ်မလို့ရွာစော်ခန့်ထားရတယ်မောင်ခွေတစ်လုံးနဲ့အလှလုတ်ချင်တော့လေရွာစော်ဘာကိစ္စရှိရွာစော်ကမောင်ကြီးခတ်မှကိုအဝင်းအဝိုင်းပဲကြားရတယ်များသတင်းပေးခြင်းဈေးသွားတယ်ဈေးကလည်း9ရက်မှတစ်ဈေးဈေးသွားတော့မှလူကြုံရှာပြီးတော့ရေစကြိုပြောလိုက်စမ်းမဟေးဘသူပြောလိုက်စမ်းမဟဲ့မှားရတဲ့ခက်ကနေအခုတော့ electronic internet ခက်ကိုရောက်လာတဲ့အခါအခုနလမ်းပေါ်မှာကိုဘီကျဲတို့ကျွန်တော်တို့ဓာတ်ပုံရိုက်လာတာအခုကောင်းကင်မှာတက်သွားပြီရောက်သွားပြီတယောက်မှမချောတာတော့တတ်ပေါ့ဗျာအပေါ်ရောက်သွားဒါကြောင့်ကျွန်တော်တို့ပွာသွားပြီဆိုတဲ့အခါဘာပဲ့သွားတယ်လဲဆိုရင်ယဉ်ကျေးမှုကပဲ့သွားတယ်ကြောက်စရာသိကောင်းယဉ်ကျေးမှုကလည်းနိုင်ငံရေးပဲနော်ပဲ့သွားတယ်အမှန်တန်ကြောက်စရာကောင်းဘာဖြစ်လို့လဲယဉ်ကျေးမှုပဲ့တဲ့ထက်မှာဝဆဆင်မှုတွေပဲ့တဲ့စကားပြောအစုံတွေပဲ့တယ်မြမစာပေတွေပဲ့ကုန်တယ်ဘုန်းကြီးယဟန်နဲ့စကားမပြောတတ်တာတွေဖြစ်ကုန်တယ်ဒီမှာကကိစ္စမရှိဘူးဒါကနယ်လည်းဖြစ်တယ်မြို့ငယ်လေးလည်းဖြစ်တယ်မန္တလေးလိုမြို့ကြီးမှာမြန်မာတွေကအဝေးရောက်သွားပြီးအလဲကောင်မှာအသဝါတွေစုနေတော့ယဉ်ကျေးမှုတွေကဘယ်နှသွားရှာရမှမသိဘူးပြက်ကုန်တယ်ဘုန်းကြီးယဟန်နဲ့စကားမပြောတတ်တော့ဘူးဘုရားကမဲကင်းနဲ့သမီးမနှင့်လာအောင်သမီးဟာတာထညက်ဆရာတော်ကြီးသွားကဆန်းဆိုတော့ဆရာတော်ကြီးကသက်တော်90ဟဲ့ကျောင်းသွားရင်အခုံးတပည့်ကလေးသွားယူသွားရတယ်သမီးရဲ့အဲ့တပည့်ကိုရင်နှွှမ်းတစားသမီးတို့မင်းကလေးကကန်ရတဲ့ဆရာတော်ကြီးရှိကြတော့ရင်ကလေးနှွှမ်းရတယ်သမီးရဲ့ဟုတ်ကဲ့ပါမေအေးသွားဒကမာကြီးမဲကင်းကကတ်တယ်ပြောလိုက်ဟုတ်ကဲ့ပါမေသွားသမီးကသွားတော့တန်းပြီးဝတ်ဖြစ်တော့ဆရာတော်ကဖះရှင်ကိုအရင်ဝတ်ဖြစ်ရတယ်မိုက်တဲ့ကလေးပြီးတော့မှငါဝတ်ဖြစ်ဘာလဲဟဲ့ထညက်ပါဖះဟဲ့နေဘသူသမီးတို့မဲကင်းသမီးပါဖះအေးထားခဲ့ကဲမိုးချုပ်ပြီးပြန်တော့သာရုအဲ့ဒီကြမှာမနှင်းကသားလေးထပ်ပခုံးလေးတပည့်ကလေးတင်ပြီးတပည့်တော်မှပြန်ကြွပါအောင်မယ်ဖះဟာမိုက်လိုက်တယ်ကလေးဘသူသမီးမဲကင်းသမီးလွတ်စမ်းမဲကင်းရောက်လာတော့စူလာပေါ့ဆရာတော်ကနင်းသမီးကမိုက်လိုက်တာဗါတဲ့တော့ဖះတပည့်တော်မှပြန်ကြွပါအောင်မယ်ဖះပြောနေတယ်ဟာအဲ့ဒါလို့ကိုပြောသလားဖះအိမ်ရောက်မှတပည့်တော်မှမင်းတော်မူလိုက်ပါအောင်မယ်ဖះနေကပိုဆိုးနေယောက်ျားဘသူမောင်ညွန့်လွတ်စမ်းမောင်ညွန့်ကလာတယ်ထရေဆိုင်လိုက်ရှာပြီးမောင်ညွန့်ကရောက်လာဆရာတော်ခေါ်တယ်ဆိုလို့ပါဖေ။အေးမင်းသမီးကအသုံးမကျလို့မင်းမရခေါ်ဆုံးမခိုင်းတာပိုဆိုးနေတယ်။ဘာလဲတော့ဖေ။ဒီလိုပြောဟာမိုက်လိုက်တဲ့ခလေးနဲ့မိုက်လိုက်တဲ့မိန်းမဖေ။မင်းဆုံးမအောင်တင်မဖေဆုံးမပါမယ်ဖေ။ဒီလိုဆက်လို့အောင်ဖေ။အေးပြောစမ်းဒီကောင်မနှစ်ကောင်မနောက်ကြောင်းတဲ့ကိုအေးချီတော်ရမချစေနဲ့ဖေ။မင်းကပိုဆိုးပြန်ပြီကွာဘသူရှိသေးတော့မင်းလို့ရောက်ခမကြီးရှိသေးဖေ။လွတ်စမ်းရောက်ခမကြီးကတုံနဲ့တဲ့လာရှင်ဖေခေါ်တယ်ဆိုလို့ပါဖေ။အေးမင်းအသက်ဘယ်လောက်ရှိပြီလို့80ကျော်ပါပြီဖေ။အောင်မလေးမင်းမြည်ကသုံးမကြလို့မင်းသမီးခေါ်ဆုံးမပိုဆိုးမင်းသမက်ကတော့တာတီလာမဟုတ်လားမင်းမဆုံးမဘူးလားဆိုတော့မှအဖိုးကြီးကမျက်ရည်တွေ့ကြမျက်ရည်လေးသုတ်ဒီသုံးယောက်ကတော့ဆုံးမလို့လည်းမရပါဖျားဖျားတပြီတော့တခါသူတို့နဲ့နေရတာစိတ်ညစ်လုံးလှပါဖျားစိတ်ညစ်မနေနဲ့မင်းဆုံးမမှာပေါ့ဆုံးမပါတယ်ဖျားဆုံးမလို့လည်းမရလို့တခါတပြီတော့စဉ်းစားတယ်ဖျားပြောစမ်းငါဖြင့်ဘဝနှစ်ထံပြန်တော်မူရင်ကောင်းမှာပဲမင်းကပိုဆိုးနေအိမ်လူရှိသေးလားမရှိတော့မရင်နဲ့ပြက်ကုန်ပြီမြို့မှာစွန်းလောင်းမဲ့လူမရှိတော့ဘူးဆိုယုံထိုင်ကိုယ်တော်ရက်ကိုယ်တော်ပင့်ကိုယ်တော်ဖိတ်ကိုယ်တော်များကြွလာတဲ့အခါဥပီစိမ့်သင်္ကန်းဝါနဲ့စက်ခုံတွေလေးချလို့တပိတ်တော်အသာလှပ်ပြီးစွန်းကလေးလောင်းဝဲကြတာပြန်စဉ်းစားကြည့်ဘလောက်မှမကြသေးဘူးနှစ်ပေါင်း2600ရှိသေးတယ်ဘုရားရှင်ကပိန္ဒပါဒအိမ်စဉ်စွန်းခံတဲ့အကျင့်ကိုဆောင်တော်မူတယ်ဒီအကျင့်မြတ်ကိုဘုရားရှင်တောင်မှကျင့်ဆောင်တော်မူခဲ့တာဘုရားလည်းစွန့်ခံတာပဲငါဘုရားဆိုပြီးဇေရဝံကျောင်းမှာ
မင်းတို့ဆုံးခံတဲ့ထက်ကကောင်းပြီဆိုရရှင်းနေရှေ့ချကွာဆိုတာမျိုးရှိတာမဟုတ်ဘုရားရှင်တောင်မှဆုံးခံအဲ့ဒီကလေးကစစဉ်းစားကြည့်ကျွန်တော်တို့လူမျိုးစွန်းလောင်းလာတာနှစ်ပေါင်း2600ရှိပြီယဉ်ကျေးမှုတစ်ခုဟာနှစ်ပေါင်း2600အထိသေလာနိုင်တယ်ဆိုတာအင်မတန်ထက်တန်းကြတဲ့မဟာယဉ်ကျေးမှု civilization လို့ခေါ်ပါတယ်ကျွန်တော်တို့ကာဆမ်လို့ခေါ်တဲ့ဒလိထုံးတန်းကြီးပြက်ချင်ပြက်သွားမှာပေါ့ sub culture လို့ခေါ်တဲ့ယဉ်ကျေးမှုငယ်လေးတွေပြက်မှာပေါ့ပြက်ပါစေပေါ့ culture လို့ခေါ်တဲ့ယဉ်ကျေးမှုတချို့မရှိတော့ဘူးနေပါစေပေါ့ဒါမဲ့မဟာယဉ်ကျေးမှုကြီးနဲ့နေကြတော့မယ်ကျွန်တော်တို့ဆွန်းလောင်းတုံးမယ်သို့တော်လည်းပဲမြို့မှာဆွန်းလောင်းတဲ့ကလေးတွေမရှိတော့ဘူးဘယ်ရောက်ကုန်လဲကျူရှင်တဲ့နေရတယ်ဆွန်းလောင်းမဲ့အချိန်မှာသင်တန်းသွားနေရတယ်ဆွန်းလောင်းမဲ့အချိန်မှာစင်ကာပူရောက်နေတယ်ဆွန်းလောင်းမဲ့အချိန်မှာတရုတ်စကားသွားသင်နေရတယ်ကိုရီးယားစကားသွားသင်နေရတယ်ဘယ်သူတွေကလောင်းလဲမိကြီးဖာကြီးများကပဲဆွန်းပြန်လောင်းရတဲ့အခြေအနေဖြစ်နေပြီဆိုရင်ကျွန်တော်တို့သားသမီးတွေလက်ထက်မှာဆွန်းမလောင်းကြပါဦးမလားနှစ်ပေါင်း2600တည်လာတဲ့ကျွန်တော်တို့ဘိုးဘေးဘီပင်ပေါင်းပေါ်အဖေအမေများရဲ့ပခုံးထမ်းလာတဲ့သာသနာဝန်ကြီးကျွန်တော်တို့သားသမီးတွေကမှယုံယုံကြည်ကြည်လေးလေးစားစားကြည်ကြည်ညုံညုံမှတပိတ်တော်တွေဆွန်းလောင်းပါဦးမလားစဉ်းစားကြည့်ကြောက်เสียကြီးတော့ဒါကြောင့်ယဉ်ကျေးမှုပဲ့တာကအင်မတန်ကြောက်เสียကောင်းပါလေပဲ့လည်းပဲ့နေတယ်ဝစားစင်မှုတွေပြောင်းပြီဒီမှာလူငယ်တွေညနေခင်းကကျွန်တော်ကြည့်တယ်အကုံစပင်အမဲလေးတွေနဲ့လေကရုံးလေးတွေနဲ့ချစ်เสียကောင်းကျွန်တော်တို့မြို့မှာမဟုတ်တော့ဘူးအကုန်လုံးကတန်ကြီးအောင်နေဖြစ်ကုန်တယ်စပင်ကအချွန်နေနဲ့မင်းတို့ကဘာကြည်လဲกว่าဆိုတော့ဒူရင်သီးကြည်တဲ့ဟုတ်သားပဲမကြီးရွက်တဲ့ခုတဲ့ကောင်မလေးကဒီကောင်လေးအောက်ကဖြတ်ရင်သေချာကင်ထားရတာပြုတ်ကြသေးဖို့ရှိမှာအချွန်နေနဲ့နသန်သီးတစ်ဖက်ကပါသေးတာရုပ်တရက်ဝယ်ဖို့အချိန်မရရင်အမိနဲ့တောင်းအိတ်နေတော့အသာဖြုတ်တတ်ကျွန်တော်တူလေးကိုမေးကြည့်တယ်ဖိုးရွှေအားတဲ့ဟုတ်ဦးတင်လွင်တူလေးပါပဲအဲ့ကောင်ရွှေရမင်းဘာနဲ့ဖောက်တာတော့ဆိုသွားကြထိုးတံပြဒါနဲ့ဖောက်တာမင်းတတိနိုင်ငံတော်အတွက်သုံးလိုက်ရရင်ဘယ်တော့ကောင်းမလဲကွာနသန်သီးနဲ့မုတ်စိတ်ကလေးကလည်းထားရတယ်သူတို့ကဟိုတော့မြန်မာတွေကထိုးခွင်းတူးကြတယ်အပြိုတွေရေခတ်လာမဲ့လမ်းမှာဟောဦးတင်လွင်တို့လိုပဲချင်းခါတာအမောကြောင်မြောင်အောင်ကြိတ်ဒူးကောင်းအောက်ထိဒီမှာထိုးခွင်းနေနဲ့အဲ့ထိုးခွင်းကအပြိုမြင်သွားရင်သိကျင်တတ်တာဒီကရောင်ကြီးပုံနဲ့ဒီမှာလဲအစုံမဲ့သူကအင်းနေနဲ့ရှေ့ကမြန်မာလူငယ်တွေအမတန်ထွားကြိုင်းတာပေါ့ချစ်တဲ့သူကိုစံရှေရောင်ကြီးပွေကိုစံရှေရောင်ကြီးပွေကထိုးခွင်းဒူးကြနေများချင်းခတ်နေတာတွေ့ရင်အောင်မလေးတစ်သက်လုံးကမရတဲ့မဟာနွယ်ကအပြိုလာရင်တန့်ရတာပဲတိတ်စင်ပြေတာအခုဒီကောင်တွေပေါင်မှမရှိတော့ဘူးတက်တင်းကလက်မောင်းရောက်လာပြီဒီမှာခွေးစွယ်တစ်ချောင်းကလည်းသူကပါသေးတာတတော့လူငယ်တယောက်ပြာကြီးပြာနေမင်းဘာရှာလို့ဆိုခွေးစွယ်လိုက်ရှာနေတာဒါပါသေးတယ်အင်းကြီးအယိုးကောင်းကပါဇက်ပြေးမှအမဲရောင်ကလည်းဖြစ်မှဒီကတန်လက်ဘက်ကနှစ်ခုပါသေးတယ်ဒီမှာတန်ကျိုးလေးချောင်းနဲ့ဘောင်းမီကဂျင်းကတန်ကျိုးလေးချောင်းမပိုင်အောက်သွားပြီမင်းဘယ်ပြန်တော့ငါမင်းရဲဘက်စခန်းပြန်နေမှတ်နေဟာတန်ကျိုးပါရင်ရဲဘက်စခန်းမလားဗျခမရအောက်နေဦးနေဝင်းမြအောက်နေပြီဖနက်က4000ပေးရတယ်တဲ့ဘောင်းမီကအစ်စ်ဂျင်းဘောင်းမီမနေ့ဆွဲပြီးဝဲရတဲ့ဘောင်းမီရေပုံပိုင်မှာအုတ်ခဲနဲ့ထုတ်တယ်မေးကြည့်တယ်ဘာဟုတ်တာတော့ကွာဆိုဒူးကောင်းဖောက်နေတာလေမင်းတို့ကွာကောင်းကြီးဝဲလာပြီးဒူးကောင်းဖောက်ရတယ်လို့ဒူးကောင်းပေါက်မှမိုက်တာခက်ကဖြစ်အဲ့လိုဖြစ်သွားပြီလွန်ခဲ့တဲ့နှစ်40လောက်ကလေကလုံးအင်ဂျီလေးနဲ့ခင်ထူးတို့အိမ်သွားည7 နာရီတကားပိတ်ထားပြီးကိုကမယ်ဒလင်လေးနဲ့ပစိုးလေးချွန်ချွန်လေးဝဲပုံတော်ဂရိပါဖနာကလေးနဲ့မောင်ဘော်ဝဲကုန်းရင်မတူလို့လားရွှေစပယ်ပြူပန်းရင်သူကအများမတရားပဲရက်စတဲ့ပြောင်းနော်ကောင်မလေးကတလုံးမှစကားမပြောရသူကိုကမတရားပဲရက်စတဲ့ရင်လှုပ်ထားတနာသွားတော့တကားလေးဖွင့်ကြည့်တာပေါ့အခုသွားလှုပ်ကြည့်ပါလားမင်းတို့သွားလှုပ်ကြည့်ပါလားလေကလုံးလေးနဲ့ကောင်မလေးအရှိသွားပစိုးလေးတတ်တရရဝတိုက်ပုံလေးဝမောင်ဘော်ဝဲကုံရင်မတူ
လို့လားကောင်မလေးကဖွင့်ကြည့်အမေအင်းရှိမှဥရှင်ကြီးတင်တဲ့လူရအောင်နေတယ်အောက်သွားပြီအောက်သွားပြီမရတော့သွားမလုပ်လေနဲ့ရင်းပေါင်းပြီးဒူးပေါက်ကိုရှာပါတန်ကြီးအောင်နဲ့ဒူးရင်းကြီးကေလောက်ပါမပြီးသေးဘူးဂတာတက်လက်ပြေးဝယ်ရသေးတယ်ကောင်မလေးကလူ3ယောက်လောက်ကဝိုင်းကြိုက်နေတော့သင်ဖို့အချိန်မရဘူးဒီဘက်ကလက်နဲ့နှိပ်ပြီးဒီကပြန်နဲ့စိုက်ကယ်ကမိဘတတ်နိုင်လားမတတ်နိုင်လားမသိဘူးယာမဟာမဒါမှသူကလီဘာတင်ပြဲနဲ့အဲ့ဒီပြဲနဲ့ဗျမ်းနဲ့မုတ်စိတ်နဲ့နသန်လေးနဲ့ဒီကအချွန်နေနဲ့မှဗျမ်းဆိုမှကောင်မလေးကတကားဖွင့်ကြည့်မိုက်တယ်တော့ပြောင်းသွားပြီဒါပေမဲ့ဒါဝစားရှင်မှုခလေးတွေကိုကျွန်တော်အပြစ်ပြောနေမှာမဟုတ်စင်ဘွားခမရဗျာတက်ကကြီးလာပြီကျွန်တော်တို့ခမရလောင်နေရလားလို့မထင်နဲ့သူတို့မှမပြောက်သေးတာတခုရှိတယ်မြန်မာစိတ် national identity လို့ခေါ်တယ်မြန်မာဇာတိဥပရိလက္ခဏာအဲ့ဒီခလေးတွေတစ်စက်မှမပြောက်သေးဘူးဘာဖြစ်လို့လဲသူတို့ဝစားရှင်မှုမကြည့်နဲ့သူတို့နှလုံးသားကိုကြည့်လိုက်နာဂစ်မှာသေလိုက်တဲ့အသေးအစိုးရသတင်းစာမှာ3သိန်းခွဲလောက်သေးတယ်အဲ့ဒီအလောင်းတွေဘယ်သူကောက်တယ်ဒီလူငယ်တွေကောက်တာဝန်ကြီးတယောက်ကတော့ပြောနေတယ်အမလောင်းတွေကွာကောက်เสียမလို့ပေါ့ထားပါငါးတွေစားပါလိမ့်မယ်တဲ့တော်တော်ရွှေညံတော်ဆူရောက်တဲ့ပုံကိုယ်တွေတိုင်းပြည်အုပ်ချုပ်နော်အဲ့ဒီအလောင်းတွေဒီကလေးတွေကောက်တာဟောက်ကျွဲသေးနွားတွေသိန်းနဲ့ချီပြီးကောက်တာအလောင်းကောက်တာဒီကလေးတွေပဲအဲ့ဒီနသန်သီးတွေကောက်တာအဲ့ဒီအလောင်းကောက်လို့ဖမ်းခံရသေးတယ်ဘာမှလည်းမသိဘူးသူတို့ခင်ဗျာလည်းသိတော့မသက်တာဘူးတချို့များ9နှစ်10နှစ်ဘာလို့လဲဆိုအလောင်းကောက်မှုတယ်အစိုးရလည်းဘာတွေလုပ်နေမှမသိဘူးသူကလည်းနော်အလောင်းကောက်တာအပြစ်လားသတင်းစာထဲမှာ3သိန်းခွဲတကယ်တာဝန်ထမ်းဆောင်ခဲ့တဲ့အရာရှိကြီးတွေကျွန်တော်ပြောပြတယ်4သိန်းလောက်သေးတယ်ကျွန်တော်လည်းနားမလည်နိုင်ဘူး4သိန်းလောက်သေးတာ3သိန်းခွဲတဲ့အစိုးရကလည်းသူကလျှော့ရင်လျှော့တာညစ်ထက်သွားတဲ့သင်္ဘောသူကသူမှောက်ပြီးတော့လူ10ယောက်သေးတာသတင်းစာထဲမှာ3ယောက်လောက်ပြတာဒီသင်္ဘောသူသွားတွန်းလှဲတာလည်းမဟုတ်ဘူးသူကသူမှောက်လျှော့စဘာကြတရေကတင်း40ထွက်တာ160ပြရင်ပြပြန်တော့သူတယောက်တည်းရှုံးကြီးနှက်ချီလို့တိုင်းပြည်တွေမှာလူတို့ကအစိုးရကိုမယုံရင် trust စာအုပ်ပြပြောသွားတယ် trust ယုံကြည်မှုတိုင်းပြည်တွေမှာအစိုးရကိုလူတို့ကမယုံရင်လူတို့ကိုလည်းအစိုးရကပြန်ပြီးမယုံရင်ရရွာမှာအုပ်ချုပ်ရေးမှုကရက်ွက်သူရက်ွက်သားများကိုမယုံရင်ရက်ွက်သူရက်ွက်သားများကကိုယ်အုပ်ချုပ်ရေးမှုကိုဘာများလုပ်နေသလဲလို့သင်္ကာမကင်းဖြစ်နေရရင်မကောင်းနိုင်ဘူးဘယ်တော့မှမကောင်းနိုင်ဘူးရှေ့ဆက်သွားဖို့ခက်သွားပြီကျွန်တော်တို့ trust ယုံကြည်မှုရှိကြရလိမ့်မယ်အဲ့ဒါကတော့တိဆောက်ဖို့ခက်တယ်ယုံကြည်မှုတွေပြက်ပြားနေပြီတိဆောက်ဖို့ခက်ပြီtransparent ဖောက်ထွင်းမြင်သာရမယ်အစိုးရကဘာလုပ်နေသလဲဆိုတာတိုင်းသူပြည်သားကသိနေရမယ်ပလတ်စတစ်အထက်ကိုရေထက်5လေးတကောင်ရွှေ5လေးထက်တော့လှုပ်နဲ့လှလိုက်တာလို့မြင်ရတဲ့ဖောက်ထွင်းမြင်သာမှု transparent နွားနိုတဲ့5ထက်ထားပြီးဒီမှာကြီးစမ်း5လို့ပြလို့မမြင်ရရင် transparent မဟုတ်ဘူးရေကြီးထဲမှာထည့်ထားပြီးဖောက်ထွင်းမြင်ရတဲ့ transparent ယုံကြည်မှုဆိုတဲ့ trust ကျွန်တော်တို့နိုင်ငံကအရေးကြီးတဲ့အချိန်ကိုရောက်နေပြီဒါကိုကျွန်တော်တို့ပြောဖို့ဖြစ်ပါလေပြောချင်တာကလည်းဒါပါပဲဒါဖြစ်လို့လေညီညွတ်မှုကလည်းပြိုကွဲပညာကလည်းနည်းအော်ဘီဂျယ်လည်းပြောပြီးကျွန်တော်ညီတော်မောင်လူတဦးချင်းကလေးတဦးချင်းဟာပညာနဲ့ရင်းမြစ်ဖြစ်နေရလိမ့်မယ် human resource ပညာနဲ့ရင်းမြစ်ဖြစ်နေရလိမ့်မယ်ကိုယ်အင်္ဂါပစ္စည်းကိုခိုးရောင်းတယ်တဲ့အော်ဘီဂျယ်ကလွယ်လေးပဲကိုယ်အင်္ဂါပစ္စည်းကိုခိုးရောင်းရင်လွယ်လေးပဲကိုတိုင်းပြည်ကပစ္စည်းကိုပညာမရှိရင်ခိုးရောင်းရမှာပေါ့အေယာဝတီကဒီလောက်ရှိတယ်မင်းဘယ်ဈေးပေးမလဲ
ချင်းလွင်ကတော့လာပေါင်းတာမောင်ကြီးချင်းလွင်တော့တစ်စိကြည့်ပေးလေစစ်တောင်းကတော့တထွာလောက်ရှိတယ်မြေပုံထဲမှာဒါမဲ့ကြံခင်းစေးဘလောက်လောက်ရှိမှမှန်းတော့ရှိတာလေရောင်းရင်ဘယ်နဲ့လုပ်မလဲလက်ပံရောင်းလိုက်ရပြီဆိုရင်ပုတ်ပါရောင်းလိုက်ရရင်ဘယ်နဲ့လုပ်မလို့ခါကာဘောရာစီရောင်းလိုက်ရရင်ဘယ်နဲ့လုပ်မလို့ဒီတဲ့အတင်ရဲလာတော့ရွှေတကုံဖျားဝယ်ခြင်းလို့ဆိုကျွန်တော်တို့ရောင်းကြတော့မလားပညာမရှိရင်ကိုယ့်ငါပစ္စည်းထုတ်ရောင်းတာကချမ်းသာတာမဟုတ်ဘူးအဲ့တော့ကတော့ကျွန်တော်တို့ရွာဥဒယကပေါ်တာတောင်လည်းသိတယ်ပေါ်တာမရသက်80ပါမုံဆုံးမပေါ်တာကြီးကြီးလှပြီမေးချွေးကနေနှစ်ကြယူပြီးထရေသွားတော့မေးကနေတိုင်းဆူတယ်ပေါ်တာရဲ့ငါသားမင်းအဖေသေးကလေးအမေဟိုကြီးအုံမနဲ့အမေကိုယ်တိုင်ရှာစားနေရပါလားငါလှုပ်ကျွေးပါအောင်သားရဲ့အမေပင်မလှပါပဲအမေသမင်းငါလူလားသမင်းတော့မငတ်ဘူးပေါ့သားရဲ့ရှောက်ပြီးကောက်ရတယ်ပင်လုံးစီလေးပြုတ်ပြီးတော့အမေကစီကြောင်မစားနိုင်ပဲစားနေရမှာတော့အသက်ရှင်တာဘာအဓိပ္ပာယ်ရှိသေးတော့နေတိုင်းစုသားလို့တဲ့လူပါလေနေတိုင်းမေးအချက်တကြရှိတကြငါမှုရှိငါမှုထရေသွားတော့ခမရလည်းနာကြီးရတာဗျာဘွားတော့မဟုတ်သေးပါဘူးနေတိုင်းစုပါများတော့တနေ့တော့ပစိုးတူတော်ဝက်ပေါ်တာပစိုးအဟောင်းတဲ့ခြုံပြီးထွက်သွားနိုင်ဝက်လောက်ကြတော့ပြန်လာပစိုးလေးကအမွှေးနှုတ်ထားတဲ့ကြက်မေးပြစ်ပြီးရော့ကဲချက်ခမရပြစ်တော့နဲ့နေတိုင်းပြောနေချက်အဲ့တော့မေးဟုတ်သားပဲငါသားလေးလုံးမဲ့လို့တော့လဲနိုင်ဝက်ကြတယ်ကြက်တကောင်ရလာတယ်မလို့လို့ဟုတ်သားပဲငါသားရဲ့အဲ့လိုလှုပ်စီချင်တာအမေကတိုင်းပါခမရစကားမများနဲ့ချက်မေးခုတ်ထစ်ချက်ပေါ့မစားရတာလဲကြားပြီလို့စီဘူးလေးလုံးချက်သားမီးနှစ်ယောက်အိုးတောင်ချက်ရဘိုက်ကအောင်စားပြီးသားမီးနှစ်ယောက်အိတ်မိုးလင်းတော့မေးစောကြီးနိုးခါတိုင်းအိမ်မှာတွန်နေကြညောင်ခံချက်ကတွန်လာမကြဘူးပေါ်တာဗျာဟဲ့ပေါ်တာထားသားဘာလို့ခမရစောရှိသေးရဲ့အိမ်ကညောင်ခံချက်တာမကြဘူးဟာခမရကလည်းပဲလုံးစိသင်္ခါရညောင်ခံချက်သင်္ခါရပါဗျာနေအိမ်ကကြက်မို့လားခမရသိတယ်ပြီးရောဗျာပေါ်တာရဲ့အိမ်ကကြက်ခိုးမွန်းထုတ်လာတာများမင်းကပစိုးတစ်ထည်ခြုံသွားသေးလားအများဘာသိလဲကိုပစ္စည်းကိုရောက်မိမဲ့လူမသိမှကောင်းတာဗျာဖြစ်ချင်တိုင်းဖြစ်နေတော့တာပဲနော်အဲ့ဒါကတော့ပေါ်တာတောင်ကိုပစ္စည်းကိုရောက်တတ်ပါတယ်ခလေးတွေတူးချင်းဟာ human resource knowledge based society ပညာအခြေခံသောလူအဖွဲ့အစည်းဖြစ်မှပညာနဲ့ရှေ့ခရီးဆက်မှဖြစ်တော့မယ်အခြေအနေရောက်နေပြီကျွန်တော်တို့ပြောခဲ့ကြတာပဲတကောင်းပြီးရသာဒုဗမာသာဝီမျိုးသာပါမညိုကုန်သေးသာမျိုးကြတဲ့တိုင်းတစ်ပါးကိုသာတိုက်ခိုက်ခါအောင်ခဲ့တာစိတ်မှန်ခြင်းအစစ်ကထင်းဖြစ်ရတယ်ဒါလောကဓမ္မတာပါပဲဒါပေမဲ့ဒုက္ခရောက်အောင်မှာပါပဲလို့ရှေ့ကလည်းတို့မှစီယုံသချင်းတွေမှာပြောစလို့ပဲအခုနပဲဆိုခဲ့ကြတယ်ကျွန်တော်ညီတော်မောင်တွေတရားမြတ်တာလွတ်လပ်ခြင်းနဲ့မသွေတို့ပြေတို့မြေမြတ်လူခသိငြိမ်းညောင်းစေဖို့ခွင့်တူညီမြဝါဒဖြူစင်တဲ့ပြေတို့ပြေတို့မြေပြည်တော်စုအမွေအမြဲတည်ရန်စေအဋိဋ္ဌံပြု၍ထိမ့်သိမ်းစို့လေနေ့တိုင်းကဘာမကြည့်ဆိုရရင်ဘယ်လောက်ကောင်းမလဲကျွန်တော်သမီးလေးကျောင်းကပြန်လာတိုင်းကျွန်တော်မေးတယ်သမီးကဘာမကြည့်ဆိုရလားမဆိုရဘူးတနင်္လာနဲ့တောက်ကြပဲဆိုရတယ်ကဘာမကြည့်9ရက်ရှိတာဈေးစစ်နေသေးအမျိုးသားသချင်းနေ့တိုင်းဆိုတော့မှဖြစ်တယ်တရားမျှတခြင်း justice လွတ်လပ်ခြင်း freedom liberty independence ငြိမ်းချမ်းခြင်း peace ခွင့်တူညီမျှခြင်း equality
ကောင်းလိုက်တယ်တရား၄ပါးဗြဟ္မစိုးတရား၄ပါးဆိုတာဒါပြောတာ1948ခုနှစ်ဂျွန်လမှာကျင်းပတဲ့အမျိုးသားခေါင်းဆောင်ကြီးဗိုလ်ချုပ်အောင်ဆန်းအမှုပြုသောတိုင်းပြုပြည်ပြုလွှတ်တော်ကအတည်ပြုလိုက်တာတရားမျှတခြင်းလွတ်လပ်ခြင်းငြိမ်းချမ်းခြင်းခွင့်တူညီမျှခြင်း justice freedom peace and equality ဘာနဲ့အစားထိုးမလဲဘာနဲ့နှုတ်မလဲဘာနဲ့မှအစားထိုးလို့မရဘူးကောင်းလိုက်တာပြည်တော်စုအမွေအမြဲတည်တံ့စေအဋိဋ္ဌံပြုပဲနိုင်ငံတော်အလံရှိမှာတောင်းကြီးရပ်ပြီးခလေးက9နှစ်သားကလေးကသစ္စာဒိဋ္ဌံပြုတာနော်ပေါ့မဟုတ်ဘူးသစ္စာဆိုတာစူးရက်တယ်နိုင်ငံတော်ချင်းစဆိုဆရာမလည်းစပွဲပေါ်ပစ္စည်းလေးတင်သူချင်းလေးချတာကဲဆိုတရားအမြတ်လွတ်လပ်ခြင်းနဲ့မသွေးစဉ်းစားကြည့်သစ္စာမူတာခလေးတွေသစ္စာဆိုနေရတာဟောဒီပြည်တော်စုအမွေကိုကျွန်တော်ဒီတသက်ထာဝရ everlasting တသက်လုံးထာဝရကဘာတိသေးကျွန်တော်စောင့်ရှောက်ပါမည်သစ္စာဆိုတာကြောက်စရာသစ္စာဆိုးတယ်နော်ပြန်ဆိုကြည့်ပြည်တော်စုအမွေအမြဲတည်တံ့စေအဋိဋ္ဌံပြုပဲအဋိဋ္ဌံဆိုသစ္စာပြုတာဒါပေမဲ့အဲ့ဒီလူငယ်တွေပဲလူကြီးဖြစ်လာတော့ရောင်းစားလိုက်ကြတာကုံရောအခုမှကြံကောင်းကြံရလိုက်ရှာပြီးတော့မနေ့တနေ့ကခရိုနီတယောက်ကပြောနေသေးတယ်ဒေါသဖြစ်ရသေးတယ်တစ်တွေကိုတဲ့ကျွန်တော်ခုတ်တာများသွားလို့အခုတော့ပြည်သူအကျိုးပြုလုပ်ငန်းပဲကျွန်တော်လှည့်နေပါတယ်တဲ့အနာရှိနရင်တောင်ရိုက်လိုက်သေးနော်စဉ်းစားကြည့်ကျွန်တော်တို့မှာဘာကြံလဲသက်ကမရှိတော့ဘူးဆိုဘာကြံတယ်လဲစဉ်းစားကြည့်နောင်တပဲကြံတော့တယ်ကျွန်တော်တို့ကလေးတွေကိုနောင်တအထုတ်ကြီးပဲပေးရတော့မယ်ဆိုရင်ကျွန်တော်တို့တရားပါမလားစဉ်းစားကြည့်မတရားနိုင်ဘူးပြည်တော်စုအမွေလို့ပြောရင်ဘယ်အမွေလဲနေဝင်းမြင့်စိတ်ဓာတ်အမွေလဲပါတယ်ရုပ်ပစ္စည်းအမွေလဲပါတယ်ကျွန်တော်တို့တစ်ခုမှသိရွက်တစ်ချက်မှမကျိုးမပဲ့မကန်းကလေးတွေကိုဒီအထုတ်လက်ဆင့်ကမ်းရမှာကျွန်တော်တို့အားလုံးတောင်းအခုမှ sorry ဆိုလို့မရတော့ဘူးကျွန်တော်ဇနီးရဲ့ဘာကြီးတယောက်ရှိတယ်အဲ့ဒီလက်ဖက်ရည်ကွက်ကလေးကဂျပန်ခေတ်ကလေးကခဏအထိသေးလာသိနှမျောတာတနေ့တော့တူတယောက်ကတိုက်လိုက်တော့အောက်ပြုတ်ကြတာဟာဘာကြီး sorry တဲ့မင်းကတော့ sorry ငါတော့ခွေးဖြစ်ရောကွာသူ့တူကိုပြောတာမင်းကတော့ sorry နဲ့ပြီးငါခွေးဖြစ်ရောဒီပစ္စည်းလေးတစ်သက်လုံးထိမ့်သိမ့်လာတာကြကွဲသွားတယ်အခုလဲ sorry တွေများတာဖြစ်နေရင်ဘယ်နဲ့လုံးမလဲသစ်ပင်မရှိရင်သစ်ပင်စိုက်ကြတာပေါ့တောင်မရှိတော့မြေကြီးဖုတ်ပြီးတောင်လုံးကြတာပေါ့လွယ်လိုက်တာဘယ်ရလိမ့်မလဲကျွန်တော်တို့ငငယ်ကသွားငေးရတဲ့ပုပ်ပါနတ်တွေကိုဘေးဖယ်လိုက်ကျွန်တော်တို့နှလုံးသားတွေကပုပ်ပါအသက်နည်းနည်းကြီးလာတော့နတ်နဲ့မဆိုင်တော့ဘူးအသက်နည်းနည်းကြီးလာတော့ကြပြားတွေစာတွေဖြစ်လာပြီးမြင်းကြံတွေကကိုကြီးကျော်ကပုပ်ပါဖွဲ့ပြီးပေါ့တိရိမင်္ဂလာအညာမြေဤမန္တန်တောင်သုံးလုံးဆိုင်ထက်ကုန်းမို့မှာကြွားခုံးလို့ရှင်ကားပြိုင်အိန္ဒနီလာပြပြမိုက်မောက်မြခနောက်သို့ဆိုင်4000ကျော်ပြီးမြင်မှာဝင်ကြွားပြီစွာမိုးကောင်းကင်တိုင်မြင်းကြံခရိုင်တစ်ခုရီသောတောင်ပုပ်ပါကပီကြောက်စာတိုင်းဘာလို့ဖွဲ့တာလဲပုပ်ပါကိုဘာလုံးလောက်ဆရာရှိလို့လဲဖွဲ့တယ်ချစ်တာကိုငကားလင်းချောစစ်ကသကဝါတောင်တော်ပန်းငိုင်းလှမ်းစပမေပန်းကကဝေးတယ်ဘယ်သူပြိုင်လို့လှပါတော့နိုင်ဘယ်သူပြိုင်လို့လှမှာတော့ကိုတိုင်းပြည်တွေကပစ္စည်းတွေတောင်တွေတောတွေသဘာဝတရားဇာတပစ္စည်းတွေသူများကမျက်စောင်းထိုးလို့လဲကျွန်တော်တို့ကတုံလို့ဆရာမရှိဘူးငါတို့ပိုင်တယ်ပြည်တော်စုအမွေအမြဲတည်တံ့စေအဋိဋ္ဌံပြုပြီဆိုရင်ကျွန်တော်တို့တကယ်ထိမ့်သိမ့်ရမှာမဟုတ်ဘူးလားကိုကြီးကျော်တောင်ဒီပုပ်ပါတောင်ကြီးကကျွန်တော်တို့ရာဇကုမာရမင်းသားကကျန်စစ်သားမင်းကြီးနာမကျမ်းဖြစ်တဲ့အခါကျွန်300နဲ့ရွှေစင်းတို့တော့3စုလှူတဲ့အခါရာဇကုမာရကြောက်စာဂူပြောက်ကြီးကြောက်စာထုပ
ထမဆုံးစာကြောင်းကရှရီကျက်တည်မင်္ဂလာတို့သည်ပြည့်စုံပါစေသတည်းလို့ထိုးတာမြန်မာစာပေရဲ့အစဖြစ်သောကျွန်တော်တို့ရဲ့မြတ်စေရီကြောက်စာပထမဆုံးစာလုံးကရှရီဆိုတော့သီရိပေါ့ကျက်တည်မင်္ဂလာသည်ရှိပါစေသတည်းလို့စပြီးနမောဗုဒ္ဓံယသိဒ္ဓံလို့ကျွန်တော်မြန်မာတွေကစာစရေးတယ်ပုပ္ပတောင်ကိုလည်းပဲကိုကြီးကျော်ကရေးတာသီရိမင်္ဂလာအညာမြေဤမန္တိုင်တောင်သုံးလုံးဆိုင်တောင်သုံးလုံးဆိုင်တယ်မဟုတ်ဘူးပုပ္ပတောင်မကြီးက volcanic eruption လို့ခေါ်တာပေါ့ပွန့်ထွက်သွားတယ်မိဆောင်ကြီးပောက်ကွဲတော့အပေါ်မှာငုတ်ကလေးသုံးခုနဲ့ဖိုးကနောက်ကလေးလိုမိဖို့လေးနဲ့တူလို့ကိုကြီးကျော်ကဒါကိုသူကခနောက်နဲ့ဖွဲ့အိန္ဒနီလာဆိုတာကြောက်စိမ့်တယ်လို့ပြားတယ်လို့ကြောက်အိန္ဒနီလာပြားမိုက်မောက်မြခနောက်သူဆိုင်မြကြောက်နဲ့လှုပ်ထားတဲ့မိဖို့လေးနဲ့တူလိုက်တာစဉ်းစားကြည့်ဘလောက်ချစ်တယ်ဟာဒီပုပ္ပတောင်ကြီးကိုသီရိမင်္ဂလာအညာမြေမန္တိုင်ကျွန်တော်တို့ပုပ္ပကအလယ်မှာရှိတယ်ဟောတာစัจ java လာကြီးဟောတာကဘာကြီးဟောတာမြန်မာပြည်ရဲ့အလယ်ကောင်မှာရှိတယ် national identity အမျိုးသားဇာတိဥပဒေလက္ခဏာဆိုတာဒါပြောတာဒီပုပ္ပကိုပဲချစ်လွန်းလို့ရေးသွားတဲ့တောင်တော်ရွှေပုပ္ပကျွန်တော်တို့ဆွဲလန်းရတာပဲဟိုးကမြတ်စကြမ်းသူတွေပွဲသွားကြည့်တော့လှဲလေးနဲ့လှေလေးကျွန်တော်တို့ချစ်ရတာပဲခေလောက်ကြတယ်ပြောခေအောက်ကြတယ်ပဲပြောယူသားဖြူစင်တဲ့မြန်မာတွေရဲ့စိတ်ဒီစိတ်ပျောက်သွားရင်ကျွန်တော်တို့တိုင်းပြည်မှောက်ဖို့ရှိမယ်ဒါကြောင့်ယဉ်ကျေးမှုလို့ကျွန်တော်တို့ပြောနေရခြင်းဖြစ်ပါတယ်ဒါပါတော့ဘဝဆိုတာမသေးကြဘူးကျွန်တော်တို့သိသားပဲဘဝဆိုတာပြုပြင်စီရင်ခြင်းခံရတဲ့သဘောရှိတယ်ကျွန်တော်တို့သိသားပဲသင်္ခါရတရားကျွန်တော်တို့သိသားပဲဒါသင်္ခါရပါတဘာဝအဖြစ်ပျောက်ပြက်သွားတာမဟုတ်ဘဲကျွန်တော်တို့ရဲ့ဉာဏ်ဖြင်းမှုကြောင့်ပျောက်ပြက်သွားရင်တော့ကျွန်တော်တို့မှာတာဝန်ရှိကြပြီပေါ့ဒါကိုလည်းပဲကျွန်တော်တို့ပြောလိုပါတယ်နောက်တစ်ခုကျွန်တော်တို့အားလုံးရဲ့ယဉ်ကျေးမှုလို့ပြောတဲ့အခါမျိုးမှာကျွန်တော်တို့ဒီညီညွတ်ခြင်းကိုလည်းထည့်ပြောရလိမ့်မယ်ဆရာဦးကြီးလည်းပြောသွားပြီခင်ဗျားတို့ညီညွတ်ကြရလိမ့်မယ်ကျွန်တော်တို့မညီညွတ်ခဲ့ကြဘယ်တော့မှမညီညွတ်သလဲတော့မသိဘူးမြန်မာက2ယောက်ရှိရင်ကွဲတာပဲတယောက်ထဲတောင် OBJ လို့ဆိုဟိုဘက်တိုးပေါအောင်သူကပြောနေတာသူတယောက်ထဲတောင်ကွဲရှေ့ကလည်းကွဲတယ်များမကြည့်နဲ့ကျွန်တော်တို့မန္တလေးကိုကြည့်ကွဲတာပဲဘောရှင်မင်းတို့မင်းတရားကြီးကလေနာယောဂနဲ့သေအံ့မူဖြစ်နေတယ်မင်းကြီးမင်းသားတွေကမိဖုရားက104ပါးရှိတယ်အဲ့ဒါတော့အားကြတယ်ဗျာနန်းကြီးကမိဖုရားတဲ့နန်းငယ်ရမိဖုရားတဲ့ဆောင်းကြီးရမိဖုရားတဲ့ဆောင်းငယ်ရမိဖုရားတဲ့နောက်တော့များလွန်အားကြီးတော့တန်းရမိဖုရားတဲ့တန်းရကြီးတစ်လုံးရှည်ထိုးပြီးတယောက်တစ်ခန်းစီထိုးထည့်ထားပြန်စဉ်းစားကြည့်အဲ့ဒီမိဖုရား104ပါးကမွေးတဲ့ယောက်ျားလေးတယောက်မွေးတိုင်းစိန်ပခက်ကြီးတဲ့ကျိုးနဲ့ဆွဲအထင်းတော်ခြီတော်အရတော်များကလွှဲနှုတ်ရင်းစရာနှုတ်တိုက်ကြီးလာအဲ့ဒီရောင်ပေစုနဲ့မင်းကြီးမင်းသားလေးဘယင်ဖြစ်ရမယ်ဆိုတဲ့စိတ်ကလွဲလို့တိုင်းပြည်ကိုတစ်ချက်မှလှည့်မကြည့်ခဲ့ကြဘူးကျွန်တော်တို့နိုင်ငံသမိုင်းနဲ့ပြောရင်ပြောလို့ရှိတယ်100ရာစုပြူခစ်ကစတယ်8ရာစုမှာကျွန်တော်တို့ကတရုတ်ပြည်သွားပြီးကျွန်တော်တို့ပြူဂီတဖွဲ့ဖျော်ပြတယ်ဒီကနေ့21ရာစုနှစ်ပေါင်း2000ရှိပြီလို့ကျွန်တော်တို့မြန်မာတွေဂုဏ်ယူလို့ရှိတယ်ယဉ်ကျေးမှုနှစ်ပေါင်းကတော့2000ကျော်ရှိတာနိုင်ငံလွတ်လပ်ရေးရတာပြန်ကြည့်65နှစ်ပဲရှိသေးတယ်ယဉ်ကျေးမှုကာလအတွန်းရှည်သလောက်တကယ်တမ်းကိုမင်းကိုချင်းကိုအချုပ်အခြာအာဏာနဲ့နေနိုင်တာ65နှစ်ပဲရှိသေးတယ်လွတ်လပ်ရေးရတာ65နှစ်အစိုးရက9ဖွဲ့လား10ဖွဲ့လား9ဖွဲ့လားမမှတ်မိတော့အစိုးရပြန်စဉ်းစားကြည့်တော့ပဋ္ဌဆအစိုးရတဲ့ပြည်တော်သားရမည်တဲ့သူကတက်လာလေပင်ပရိနဲ့ပြ
ပြည်တော်မသားလိုက်ရအောင်ဘယ်ရောက်သွားမှမသိအိမ်ဆောင်အစိုးရတဲ့ထက်တက်လာတဲ့ဘယ်အိမ်ကိုဘယ်သူကစောင့်မှမသိဘူးတိုင်းသူပြည်သားတော့ကိုယ့်အကိုလှုပ်ရှားမြန်မာဆိုရှယ်လစ်လမ်းစဉ်ပါတီအစိုးရတဲ့တက်လာတာအမေရိကန်ပါတီအစိုးရနဲ့ပြည်သူ့ပါတီအစိုးရထပ်ကွဲသူပြီးပြန်တော့နိုင်ငံတော်ညီမှုပြည်ပြားမှုတိဆောက်ရေးအဖွဲ့အစိုးရတယ်သိမကြဘူးနိုင်ငံတော်အေးချမ်းသာယာရေးနဲ့ဖွံ့ဖြိုးရေးကောင်စီအစိုးရတော့ကြည့်တော့သူတို့ပဲအခုပြည်သူ့အစိုးရဒီမိုကရေစီအစိုးရဖြစ်လာပြန်ပြီဒီတစ်ခါတော့ရှေ့ဆက်သွားလိမ့်မယ်နိုင်ငံတော်သမ္မတကြီးကလည်းပြောတယ် clean government good governance တန်ရှင်းတဲ့အစိုးရပေါ့ကောင်းမွန်တဲ့အုပ်ချုပ်မှုနဲ့ရှေ့သွားမယ်လို့ပြောနေပြီရှေ့သွားမယ်တာပြောတယ်တလှမ်းမှလည်းတိုးဝသေးတာမဟုတ်ဘူးဒါပေမဲ့ကျွန်တော်တို့တကယ်သွားလိမ့်မယ်ဘာနဲ့သွားမလဲညီညွတ်ချင်းနဲ့သွားလိမ့်မယ်အခုနမင်းသားလေးတွေကယောက်ျားလေးပါရင်ဘယင်ဖြစ်ချင်တယ်ကျွန်တော်တို့မြန်မာနန်းတွင်းမှာမင်းကြီးမင်းသားတွေအများကြီးရှိတဲ့ထက်က6နေကြမန္တလေးနန်းတော်အုပ်ရုပ်2မိုင်ပတ်လည်ထဲမှာဘဝဖြစ်နေတယ်အပြင်ကတိုင်းသူပြည်သားတွေဘာလို့စားရလဲမွေဖန်းစားရတယ်မွေလာမယ်ပြစားရတယ်တစ်ခုတ်စားရတယ်ကြွက်ထိုးစားရတယ်လှေလိုက်စားရတယ်သစ်ပင်ချိုင်စားရတယ်စင်စာရိပ်ရတယ်မြင်းစာရိပ်ရတယ်အလာမယ်ပြရတယ်သပင်ကြီးကြကစားရတယ်တိုင်းသူပြည်သားတွေကရရဘဝနဲ့လှုပ်ရှားနေတာကြောပြောင်ကြီးတွေနဲ့အင်တာနက်မှာကြည့်ကျွန်တော်တို့လူမျိုးတွေအင်တာနက်မှာကြည့်လိုက်ရှေ့တုန်းကမြန်မာကြီးတွေကြောပြောင်ကြီးတွေနဲ့နေပူစခါလှုပ်ရှားတော့ကြောကြီးတွေကမဲလို့အောက်ပြေအောက်ရွာလူတွေကကျွန်တော်တို့အညာသားတွေနှိမ့်နေကြောမဲကြီးနဲ့မြန်မုံလို့ရင်သူကအညာသားကြောကုန်းမှဲ့တာဟုတ်တယ်ဟုတ်တယ်စင်းရတာဘသူကချမ်းသာလဲတိုင်းပြည်ကချမ်းသာတယ်မိဖုရားတစ်ပါးရဲ့ဝင်ငွေနဲ့တိုင်းသူပြည်သားတယောက်ရဲ့ဝင်ငွေကိုကလေးချိုးချကြည့်တာ9000အချိုးတက်တယ်စဉ်းစားကြည့်မိဖုရားဖြစ်တာနဲ့ရွှေတင်ပြူးပြ၄ချက်ကစရတာရွှေတကောင်းလေးရွှေလက်ကောက်တွေရွှေဖလားတွေနဲ့ထားတော့မိဖုရားတစ်ပါးကိုပေးထားရတဲ့အထင်းတော်ခြေတော်ရတော်တွေကအစအနှိတ်တော်စတ္တာသောစံတော်ရှင်ဘောရင်တော်ထမ်းဘာထညာထမ်းလူပေါင်း80ပေးထားတယ်မိဖုရား100ကျော်ဆိုတော့နန်းတွင်းမှာ9000လောက်ရှိတယ်မိဖုရားကိစ္စဆောင်ရွက်ရတာထားတော့အဲ့ဒီပိုင်းကိုအဲ့ဒီအချိန်မှာဘယင်ကအိုနာပြီသားတော်တွေနဲ့တွေ့ကြပေမဲ့မတွေ့ရဘူးအဆောင်ရမိဖုရားကြီး4ပါးကပဲပြည့်စုံဆောင်ဖြတ်ရတယ်မင်းတို့မင်းတရားကြီးကအုတ်ကျစ်ကျော်အေးမန္တလေးတဲ့အောင်ကျော်ချမ်းအေးမန္တလေးတဲ့အင်ဂျင်ကြာအောင်ရတနာဘုံနဲ့1221ခုနှစ်ကစုံလာပြီးကျော်လာစုပ်လို့ပြောရင်တော့ရှာပြတ်မယ်သာမှတ်မရဘူးလာပြီးကျော်6ရက်မန္တလေးကိုစပြီးထူထောင်တယ်တကယ်ထူထောင်တာက1218ခုနှစ်ကလေးကလာပြီးတော့ပနဲ့ပန်း3ရိုက်အကွက်ချဒီနေရာကျောင်းဟဲ့ဒီနေရာဇေရီဟဲ့ဒီနေရာရေဟဲ့ဒီနေရာကအိမ်ဟဲ့လို့1221ခုနှစ်မှာသာသနာတော်က2400ပြည့်အဲ့ဒီအတိတ်နိမိတ်ကိုယူပြီးသာသနာနှစ်နဲ့ချိန်ပြီးတော့မှမန္တလေးကိုထူထောင်တယ်ဗုဒ္ဓင်ကူရမြတ်စွာဘုရားအလောင်းမို့လို့သာဒီလိုနိုင်ငံတော်ကြီးထူထောင်နိုင်တာပါအရှိဘက်မှာရှမ်းရိုးမှာပါဘုရားအနောက်ဘက်မှာအေယာဝီမြစ်ကမန္တလေးရက်ကိုခွေပတ်စီးဆင်းလျက်ပါဘုရားအင်မတန်ကြက်တည်ရှိပါဘုရားဟိုးမြောက်ဘက်မှာဒုဋ္ဌမြောက်ဘက်မှာမရယာမြစ်တောင်ဘက်မှာဒုဋ္ဌရီမြစ်ကလည်းမဝေးလှပါဘုရားအလယ်မှာတော့ဇောင်းကလောကနန္ဒကံတောင်သမန်ကံစသောကံကြီးများကလည်း water resource management ပေါ့ရေရင်းမြစ်ကလည်းကျွေခြင်းတိုင်းကျွေပါဗျာနိုင်ငံတော်ဟာလှလိုက်တာအကွက်ချပြီးစောက်ထားတဲ့နိုင်ငံတော်ကြီးလှလွန်းလို့လူပြည်တော်မကပါဘူးဗျာနတ်ပြည်တော်သတင်းမှုလေးရှိကြောင်းပါမဟာဂီတပုတ်တွေ40လောက်ရှိတဲ့အထက်မှာမန္တလေးမြို့ပေါ်က30လောက်ရှိတယ်ဗုဒ္ဓင်ကူရဘုရားအလောင်းမလို့မန္တလေးတောင်ပေါ်ကဘုရားကဗျာဒိတ်ပေးဘုရားရှင်ကပြုံးတော့ညီတော်အာနန္ဒာကလျှောက်တယ်အရှင်ဘုရားဘာလို့ပြုံးတော်မူတာလဲဘုရားနန္တာနာတက်ကနှစ်ပေါင်း2400ရှိတဲ့အခါတ
တီတွေးကိုကြည့်ပြီးဘုရားရှင်ကပြုံးတာဒီနေရာမှာသာသနာပြုမင်းကောင်းမင်းမြတ်ပေါ်လိမ့်မယ်ဘယ်အထကထာမှတွေ့တာမဟုတ်ဘူးဘယင်ကြိုက်အောင်ဝိုင်းရေးပေးထားမပေါ့မင်းတို့မရလည်းယုံနေသူ့ပလင်အောင်မှာ Center of Universe စัจ java လာရဲ့ဘဟုကငါဖင်အောက်မှာရှိတယ်လို့ယုံနေတာလွန်ရှိရင် तू ကဖောက်ကြည့်ကျင်သေးတယ်ဒါပေမဲ့အဲ့ဘယင်အိုပြီဗုဒ္ဓင်ကူရမဟုတ်တော့ဘူးဗုဒ္ဓင်လောင်းမို့မြုံနာတီတော်မင်းမြနောင်ကုံပေါင်းနေညွန့်သွေနေညွန့်သွေအလောင်းဖရာကစလိုက်တာအာဒိစ္စဝန္တငါတို့ကနေနတ်မျိုးနွယ်တွေဗုဒ္ဓင်လောင်းမို့မြုံနာတီတော်မင်းမြနောင်ကုံပေါင်းနေညွန့်သွေမင်းမြမရပင်ရချမြဝဇနှလုံးပေါက်မြအောက်ကမြင်တစ်ဆက်ပါသေးတယ် तू ကမင်းမြတကာတို့ဤနောင်ဖြစ်သောမင်းမြတကာတို့ဤအကြီးအမှုဖြစ်သောဒီပါမြေပေါ်ကျော်နိုင်ဟောဒီဇဗုဒီပါမြေပေါ်မှာတော့ကြော်ကျင်တိုင်းကြော်ပါပြီဘုန်းတော်ဟောင်း6ဘုံနဲ့ရွာလွန်ပြမွေးလို့ပြီးတော်မြေမှန်ထီးရသာနဲ့တန်ခုခါရွှေဖုံးတော်နေလာဝေဖျား